ท่านนั้นแล้วมิวเลมาเพื่อปวาเกเรไต้ไข่มูจาวดีนักแก่ CDF ปูบองเพื่อกะตัดตาต้องอยากจะส่งตัวเก็บไปเลี้ยงแทนยาชีเกบาร์เลยจะใครนั้นด้วยมาเสด็จในยาปิดตัวเลยยึดแต่ PRAC ทั้งมันคุลงลาเก็บไปสกาวส่งเลยก็โอเคเสด็จเรื่องกูมันเงี้ยอะไรตัวปิดตัวอยู่กันคุลงลาลูเสด็จตัวก็เปลี่ยนสบายเลยดีเทียนกูรอตุ๊ดาจีนมาเชื่อในมูลนิธิในกว่าเชิงแล้วก็ชิมบินเนี่ยจะนั่นแหละมิวเลย UPC พิจารณาหนี้มาจีต้ากัน CDF ผู้บังคับเนี่ยสกังสิจตาลีที่ด้วยมือพิจารณาบ้าในว่าจะเปลี่ยนหลังพิจารณามา CDF ประกาศต้องยอมจ่ายสมบูรณ์เลี้ยงแทนยาเก็บอะไรสุดท้ายประกาศที่ใกล้ติดสมบูรณ์เลยชิบไม่อดีตจ่ารอดีตไม่พิจารณาในบุรุษชิมมิวได้ตัวเสียนักต่างชีดูการเปลี่ยนอะไรสกังสิการจีนมาเชื่อในกับท่านแต่ละมิวมาในจะช่วยทำมันมิชูเก็บไปเองจีนนั่นเสียแล้วพิจารณาตัวไปစကောင်စီရဲ့အကြံဖတ်မီရှုမှုကြောင့်ထန်တလန်မြို့မှာအင်ဂျင်5ကြောင်မီးလောင်ပျက်စီးခဲ့ပြီးအဲ့ဒီပမာဏဟာမြို့တစ်မြို့လုံးရဲ့အင်ဂျင်စုစုပေါင်းရဲ့၄ဘုံတစ်ဘုံလောက်ရှိပါတယ်။ဒီဇင်ဘာ9ရက်နေ့မှာတော့ထိတွေ့မှုတွေထပ်မဖြစ်သေးပဲတစ်ဖက်နဲ့တစ်ဖက်စောင့်ကြည့်နေကြတယ်လို့ဆိုပါတယ်။ကျွန်တော်တို့ဖက်ကနေ3ဦးကြာဆုံးတယ်၄ဦးတို့ထံရရတယ်ပေါ့။စကောင်စီဖက်ကအကျဉ်းဆုံးကိုတော့ကျွန်တော်တို့ကအကျဉ်းဆုံးလို့ရှိတယ်ထိခိုက်တယ်ရလို့ရှိတယ်ဒါပေမဲ့တင်းကြတော့ကျွန်တော်တို့ကြည့်နိုင်ဖို့ပေါ့။စကောင်စီကနေလူနေအခြေဒီကိုမြို့ပေါ်မှာမိရှုတာမိရှုတဲ့အတွက်ကျွန်တော်တို့ဒီထန်တလာမြို့ပြင်မှာရှိတဲ့ချင်းမျိုးတတ်တမတော်နဲ့ကာကွယ်တပ်ဖွဲ့ကမိခိုးကိုတိုက်တော့မြို့ထဲဝင်ပြီးတော့အဲ့ဒီမှာတစ်သက်တိုက်ပွဲဖြစ်တာအကြောင်းရင်းပေါ့နော်စကိုင်းတိုင်းပလဲမြို့နီးမှာတော့ဒီဇင်ဘာ6ရက်နေ့ကတပ်မ17လောက်ခန့်မိခင်တက်ရင်ခမာယာ210ကထွက်ပြေးလာတဲ့စစ်သား2ယောက်ဟာပြည်သူ့တော်လှန်ရေးတပ် PIAC မှာခိုးလုံခဲ့ပါတယ်။အဲ့ဒီစစ်သား2ယောက်ဟာကန်ကောမြို့စစ်ကောင်စီလမ်းကြောင်းကနေထွက်ပြေးလာတာဖြစ်ပြီးခေါင်းဆောင်တွေကတပ်သားတွေကိုမငင်ညာပဲအကျဉ်းချုပ်စေခိုင်းမှုတွေကြောင့်ထွက်ပြေးလာတာလို့ဆိုပါတယ်။စစ်ကြောင်းမှုတွေကရွာတွေကိုမိရှို့ဖို့နဲ့ပြည်သူတွေကိုတပ်ဖြတ်ဖို့တပ်သားတွေကိုအရက်တိုက်ပြီးစေခိုင်းခဲ့တယ်လို့စစ်သား2ယောက်ကပြောပါတယ်။လူသားချင်းဒီလိုပြည်သူတွေကိုတင်ဖို့ပေါ့ခင်ဗျာ။ကျွန်တော်တို့အောက်လက်မြေသားဆိုလို့ရှိရင်တော့မှလည်းစင်မန်းစင်းရတော်ခံရပါတယ်အစာရည်သာကောင်းကောင်းမွန်မွန်မစားရတော့ဘူးပြီးတော့ညီတကွေးအားလုံးမိမအူနဲ့လည်းဝေးခလေးတွေနဲ့လည်းဝေးဒီလိုကျွန်တော်တော်ထဲမှာပဲတာဝန်ထမ်းဆောင်ရတဲ့ရပောင်းနေနှစ်ပောင်းနေနည်းတော့ပါဘူးထွက်ပြေးလာတဲ့စစ်သားညောင်ဟာကံကောင်မျိုးကနေပလဲမျိုးဘက်ကိုနေမြေရှင်းလင်းရေးအတွက်ဆေလွတ်ခံရသူတွေဖြစ်ပြီးကြောမျိုးအယောက်မှာထွက်ပြေးလာသူတွေဖြစ်ပါတယ်လောလောဆယ်မှာစစ်သားညောင်ကိုပြည်သူ့တော်လှန်ရေးတပ် PRA ကထိမ့်သိမ့်ပြီးအမျိုးသားညီညွတ်ရေးအစိုးရနဲ့ပလဲမျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တို့ရဲ့လမ်းညွှန်ချက်အတိုင်းဆောင်ရွက်မယ်လို့ PIA တာဝန်ရှိသူကပြောပါတယ်။ဒီကတော့စကြောရေးမှာပေါ့နော်။ဒီပြည်သူတွေကိုတတ်တယ်ပြီးတော့လမ်းပြအနေနဲ့ခေါ်တယ်ပြီးတော့လူသားတိုင်းအဖြစ်နဲ့ခေါ်တယ်ပေါ့။ဒီအဖြစ်မဲ့ပြည်သူတွေကိုလည်းပြည်ပြချင်းပြီးတော့မှသူတို့ကဆက်တာဖြစ်တိုင်းလည်းရှိတယ်ပေါ့။ပြီးအိမ်ကြီးလည်းမိချွာလည်းရှိတယ်။အဲ့ကျသူတို့တွေကမခံရနိုင်တော့လို့တပြေးလာတယ်လို့ထင်ကြပါတယ်ဟုတ်ကဲ့။ဒီဇင်ဘာ9ရက်နေ့ကလည်းနေပြည်တော်အခြေစိုက်အမှတ်648ဆောက်လုပ်ရေးတပ်ခွဲကတက်ကြွကြီးအဆင့်ရှိသူတို့အူဟာအာနာဖီဆန် CDM မှာပါဝင်ခဲ့ပြီးပြည်သူ့တော်လှန်ရေးတပ် PIAC ကိုလာရောက်ပူးပေါင်းခဲ့ပါတယ်။ဒီဇင်ဘာလက်သန်းတုန်းကလည်းချင်းပြည်နယ်မတူပြည်အခြေစိုက်ခမာယ140တပ်ရင်းကတပ်သားအဆင့်ရှိသူ9ဦးဟာမကွေးတိုင်းပေါ့တောင်ပိုင်းပျောက်ကြားတပ်ဖွဲ့ကိုလာရောက်ပူးပေါင်းပြီးပြည်သူ့ရင်ဝင်ခိုးလုံခဲ့ပါတယ်။စစ်ကောင်စီကအနောက်မြောက်တိုင်းစစ်ဒေသကို3လအတွင်းထိန်းချုပ်ဖို့အင်အားသုံးထိုးစစ်ဆင်နွှဲပေမဲ့ဒေသခံ PDF တွေကအသာစီးရနေတာဖြစ်ပါတယ်။အနောက်မြောက်တိုင်းစစ်ဒေသမှာတိုက်ပွဲတွေဇက်တိုက်ဖြစ်ပွားခဲ့ပေမဲ့စစ်ကောင်စီဘက်ကတိုက်ပွဲသတင်းတွေနဲ့ထိခိုက်ကြဆုံးတာတွေကိုသတင်းထုတ်ပြန်တာမျိုးမရှိခဲ့ပါဘူး။ကျွန်တော်တူတချမ်းသာပါ။နောက်ပိုင်းတွေမယုံနဲ့